มนเนาะปฐมตะคูก็จ้ะรอโลเจนนาโกลุเฉินโลลุเฉินนาโกลุเฉินโลลุตัดเดอัตตตาตุมาชีเดบาชีดาแลลุเฉินนาโกลุเฉินโลลุตัดเดอัจฉิชีเดไอ้ชันซงเยดีอัตตตาป่ายโกรอดีมาชีเดยงจีตุเตียวมาก่อปีมะกูซีฉิบูอาเมนลุเฉินเนอะอะยาโกลุเฉินโลลุตาเนาะน้าเลยลามดีเนาะလုတ်တဲ့မလုတ်တဲ့ तू อ่ะမစင်စားဘူး तू ရဲ့စိတ်ထဲမှာရှိရင်လုတ်လိုက်တာပဲ तू စားချင်တာရှိရင်စားပလိုက်တာ तू အိတ်ချင်အိတ်ပလိုက်တာ तू ထချင်ထတယ် तू ဘူးချင်ဘူးပလိုက်တာပဲ तू ရီချင်ရီလိုက်တာပဲအဲ့တော့ तू လုတ်ချင်တာကို तू လုတ်ချင်တဲ့အချိန်မှာအမြဲတမ်းလုတ်တတ်တဲ့ तू ဖြစ်တယ်အဲ့တော့ဒီမှာကြည်ကျမ်းစာမှာအများကြီးရှိပေမဲ့ကျွန်တော်ကနည်းနည်းလေးပဲเนาะတစ်ခုလောက်ပဲရွေးပေးထားเนาะသူဒီတဲ့ရှမ်းစုံဒီအိမ်တို့ပြန်ပြီးလျင်မိမိဤမိဘတို့အားတဲ့တိမနာမြုပ်တွင်ကျွန်တော်သဘောကျတော့မိန်းကလေးတယောက်ရှိပါသည်တဲ့သူနဲ့ထိမ့်မြလက်ထလို့သဖြင့်သူအားတောင်းရန်ပေးကြပါအဖေနဲ့အမေနဲ့ကတော့ကျန်းစာကိုဆက်ဖတ်မယ်ဒီနေ့မရေးပြေးတော့နော်ဆက်ဖတ်မယ်ဆိုရင်အဖေနဲ့အမေကရှမ်းစုံရေးဤဒီလာလူမျိုးတွေမှာတနည်းအားဖြင့်အရေးဖြားလီးတဲ့လူတွေแท้မှာဤဒီလာလူမျိုးဖះကိုတိတဲ့လူဒီแท้မှာမင်းယူရမယ်မင်းမှာအဲ့လောက်ရှားရသလားတခြားအမျိုးကိုဘာကိစ္စနဲ့မင်းကသွားယူချင်ရတာတုံးဆိုပြီးတော့မှသူ့အဖေနဲ့သူ့အမေကအကျဉ်းချင်းအတန်တန်တားတယ်ဒါပေမဲ့ तू ဟာရလားမရဘူးတားလူချင်းတာလူချင်းလို့ပြီးပါနော်ရှမ်းဆုံလူချင်းရင်ဘယ်အကောင်မှမငင်းရဘူးဟုတ်လားအဲအဲ့လိုမျိုးအသက်တာရှိတယ်အဲ့တော့ရှန်ဆောင်အသက်တာကနေပြီးတော့မှဒီနေ့မှမိတ်ဆွေတွေကိုကော်ပီမလုပ်စေချင်တဲ့အရာက तू လိုချင်တာကို तू လိုချင်လို့ရအောင်ယူချင်တဲ့စိတ်သူ့မှာရှိတယ်အဲ့တော့ကျွန်တော်တို့ဟာလည်းပဲဒီရှန်ဆောင်အတိုင်းကျွန်တော်တို့အသက်တာမှာတက်တာမှာရှင်မယ်ဆိုတော့ဆုနာကပြောသလိုပဲကျွန်တော်တို့အသက်တာပေါ်မှာဘုရားသခင်ကခေါ်ခြင်းဘိတ်သိက်ခြင်းဘလောက်ပဲကြီးမားကြီးမားရှန်ဆောင်ကဲ့သို့နမိတ်ဒီလက္ခဏာတွေနဲ့ဘုရားသခင်ကပဲခေါ်ကျွန်တော်တို့အသက်တာထဲမှာကိုလိုချင်လာကိုရှေ့တင်ပြီးတော့မှအတ္တဆန်စွာနဲ့ငါမအလိုမပြည့်ရင်ငါမမပြောရင်ငါမငါ့ကိုမအစီမခံကြရင်ငါ့ကိုမမချီးမွမ်းကြရင်ငါ့ကိုမငါ့ကိုမဆိုပြီးတော့မှမိမိကိုယ်ကိုမိမိဘဟုပြုပြီးတော့မှအသက်ရှင်တယ်ဆိုရင်တဲ့ဖယားသခင်ရဲ့အလိုကသူ့အဖြစ်ပြည့်စုံတော်လည်းပဲဖယားသခင်ရဲ့အဆုံးသတ်မျိုးကျွန်တော်ကမရနိုင်ဘူးအဲ့တော့ရှန်ဆောင်ကအများကြီးပဲနော်ဒီတော်တော်ခွေးတွေကိုလည်းဖမ်းပြီးတော့မှအမီးတွေခြီးပြီးတော့မှမီးရှို့ပြီးတော့မှတခါတဲ့ဖီလီတီလူတွေရဲ့တောင်ယာတွေနော်တောတွေကိုဖျက်ဆီးစေတယ်အဲ့ဒီအချိန်မှာကျန်းသာဖတ်တဲ့ခါမှာသူကစိတ်ဆိုးတာသူ့မိန်းမစီကိုပြန်ရောက်တဲ့ခါမှာမိန်းမရဲ့သူ့ရဲ့ရောက်ခတိကကဲနင်ကငါရဲ့သမီးကိုမချစ်တော့ဘူးထင်လို့နော်တခြားယောက်ျားနဲ့ပေးစားလိုက်ပြီမင်းကမလာတာလဲကြာတော့အဲ့တော့သူ့မှာငင်မရှိတယ်အဲ့ငင်မနဲ့မင်းယူလိုက်လို့ပြောတယ်ဒါပေမဲ့ရှန်ဆောင်အဲ့မှာပဲဒေါသထွက်ပြီးတော့ငါမိန်းမကိုမပေးရကောင်းလားဆိုပြီးတော့မှဒေါသထွက်ပြီးတော့မှတော်ကိုသွားပြီးတော့မှာတဲ့အကောင်ကြီးကိုဖမ်းပြီးတော့မှာခြိပြသူ့ရဲ့အင်အားတွေကိုအဲ့တော့ဒီနေ့မှာပြောပြခြင်းနေတကယ်လို့ခမားဟာကျွန်တော်ဟာခမားနဲ့ကျွန်တော်ဟာဖခင်ရဲ့ဘိသိက်ချက်အသက်တာထဲမှာဘယ်လောက်ပဲရှိရှိအဲ့ဒီဘိသိက်ချက်ဖခင်အတွက်မသုံးမင်းနဲ့ကိုယ့်အတွက်ပဲသုံးလာမယ်ဆိုရင်ဖခင်ရဲ့ဘိသိက်ချက်အလွဲသုံးစားလုပ်တဲ့လူဖြစ်လာလိမ့်မယ်နော်ကျွန်တော်တို့ကိုကျိုးအတွက်ပဲဖြစ်ဖခင်သခင်သည်ခရိယန်တိုင်းကိုဘိတ်သိက်တယ်ဒါပေမဲ့အဲ့ဒီဘိတ်သိက်ခြင်းနေကျွန်တော်တို့အတွက်မဟုတ်ဘူးဘိတ်သိက်ခြင်းကတခြားသူတွေကိုအစေခံဖို့ရန်တဲ့ဘုရားကဘိတ်သိက်တာဖြစ်တယ်ဘိတ်သိက်ခြင်းအားလုံးကတခြားသူတွေအတွက်ဖြစ်တယ်ကျွန်တော်တို့အတွက်မဟုတ်ဘူးကျွန်တော်တို့နာမည်ကြီးဖို့မဟုတ်ဘူးကျွန်တော်တို့အတွက်ဂုဏ်သတင်းမွှေးဖို့မဟုတ်ဘူးတခြားလူတွေအတွက်ဘုရားသခင်ကဘိတ်သိက်ထားတာဒါပေမဲ့ရှန်ဆောင်ကအဲ့ဒါကိုမေ့ပြီးတော့မှငါအားရှိတာငါကြိုက်တာကိုငါကြိုက်တဲ့အချိန်မှာလုပ်မယ်ဒါကြောင့်မလို့ဒီအသက်တာကိုဒီနေ့မှာဒီမှာရှိတဲ့ယုံကြည်သူငြိမ်ကောင်းမွန်သမတွေကိုလည်းပဲမကူးစေခြင်းဘူးလှုပ်ချင်တာကိုလှုပ်ချင်လို့လုတ်တက်တဲ့အသက်တာကိုဒီဒီမှာစွန့်ဖို့လိုအပ်တယ်။အာမင်။ဖျားလုတ်ခိုင်းတာကိုမလုတ်ချင်လည်းပဲလုတ်တဲ့ယုံကြည်သူတွေဖြစ်လာဖို့လိုအပ်တယ်။ဟာလေလုယာ။ဖျားလုတ်စေလို့လုတ်တဲ့လူတွေဖြစ်လာဖို့အမတန်မှလိုအပ်တယ်။ဖျားသခင်ကပေးခိုင်းလို့ပေးကမ်းတဲ့လူတွေဖြစ်လာဖို့လည်းဖျားသခင်ကသွားခိုင်းလို့သွားတဲ့လူတွေဖျားသခင်အလိုသာဟုတ်ပဲဆိုရင်လူအနေနဲ့အတိတ်ပဲမရှိတော့လည်းပဲကျွန်တော်လုတ်မယ်၊ကျမလုတ်မယ်ဆိုတဲ့အဲ့လိုမျိုးအသက်တာနဲ့ဝန်ခံသောအသက်တာပေါ့ဗျာ။ဖယားကိုကျွန်တော်တို့ရဲ့အလိုကိုဝန်ခံစေခြင်းမဟုတ်ဘဲနဲ့ဖယားရဲ့အလိုတော်ကိုဝန်ခံပြီးတော့မှသွားတယ်ဆိုရင်စဉ်းစားကြည့်လေတကယ်လို့များရှန်ဆောင်ကဖယားရဲ့စကားကိုနားထောင်ပြီးတော့မှသူ့ရဲ့အလိုကိုပဲရှစ်တန်းမတင်ခဲ့ဘူးဆိုရင်ရှန်ဆောင်ရဲ့ဘဝဘယ်လောက်ထိနော်ဘယ်လောက်ထိလှပတဲ့ရှန်ဆောင်ရဲ့ဘဝဖြစ်မလဲစဉ်းစားကြည့်ပေါ့နော် तू ကဒီတရားသူကြီးမှတ်စာ73လောက်ကနေ16အထိသူ့အကြောင်းကိုရေးရတခြားဟိုဟာတရားသူကြီးကြတာအဲ့လောက်အကြာကြီးမရေးကြဘူးသူ့အကြောင်းကအကြာကြီးရေးထားတာပဲဘာလို့ဆိုတော့သူ့ရဲ့မွေးဖွားလာမယ့်အကြောင်းတွေဟာအမတန်မှမွန်မြတ်တဲ့သူဖြစ်တယ်။ဒါပေမဲ့ဒီနေ့မှပြောပြချက်ခမရဘလောက်ပဲ special ဖြစ်ဖြစ်
พยาธิคิงบลูเบยุยทายุยทาพยาธิคิงท่านนายบลูเบพยาธิคิงยุยกอดทายไปติดชินิกาบลาเบทุตัดดูแต่พยาเยอลูโรกูวงขันตัดเดตตามชีบูสุยินนาวโซมาเรอลูโรกูเมงาอลเวตงซาลูปีโดมาไปติดชินิฮาเช็ดตะเกวเนนาวโซมาอซงตัดเดเนียผิดเลยเนาะถ้าชอบไม่รู้ดีมาเนาะเองก็เปลี่ยนพี่เรามาตู้ยาพี่นี่ก็จะเนาะเล็ดทัดชินรู้ไอ้แม่งมาตัวตองบีไอ้เจ้าหนัมเบอร์1อันนี้ไม่กู้สิชินเนี่ยซะย้ายก็เนาะจนเอาลุชินรู้จนเอาลุชินเอาก็จนเอาลุเตียบยาสุดะอัตตาไม่ชีพูยะเนี่ยพยาลุสิชินเนี่ยไอ้รอจนยงจีตูได้มะเนไอ้ยาถ่าได้คามาสุตองยามากะกูรอดีนี่ด่าลุชินเนี่ยบะกองจีไปบาบยาสุดะแท้กูรอดีนี่บาลุออกมะเลเบ้ตัวออกมะเลบาสกาปโยออกมะเลได้บะพยาทะคิงก็พอปะลาเดซินเนาะไม่ลุชินเนี่ยเบ้ลุบาพยาเยกองจีชีมาผิดเลยเอเมน